နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုဒီနေ့မတ်လ10ရက်နေ့မှာဗီဒီယိုရုပ်သံကနေတဆင့်စပူတီတီမြို့နယ်တရားရုံးမှာရုံးထုတ်ပြီးတရားလိုရဲတပ်ဖွဲ့ကနောက်ထပ်ပုံမှန်နှစ်ခုနဲ့ထပ်တိုးလိုက်ပါတယ်။သမ္မတဦးဝင်းမြင့်ကိုလည်းနောက်ထပ်ပုံမှန်တစ်ခုထပ်တိုးလိုက်ပြီးနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်ကိုလည်းပုံမှန်တက်တရားစွဲလိုက်ပါတယ်။ဒေါက်တာဆန်းစုကြည်ကိုမူလကဆွဲထားတဲ့သွင်းကုန်ပို့ကုန်ပုံမှန်တဘောဝဘေးရန်ရဲ့ပုံမှန်တွေအပြင်ဒီကနေ့မှာပုံမှန်99ခါခွေးနဲ့ဆက်သွေးရေးပုံမှန်69လို့ထပ်တိုးပြီးတော့တရားစွဲလိုက်တာလို့အမှုကိုလိုက်ပါဆောင်ရွက်ပေးမယ်ရှင်းနေဥက္ကမောင်စောကပြောပါတယ်။နိုင်ငံတော်သမ္မတဦးဝင်းမြင့်ကိုတော့မူလဆွဲထားတဲ့တဘောဝဘေးရန်ရဲ့ပုံမှန်အပြင်နိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှန်99ခါခွေးနဲ့ထပ်တိုးလိုက်ပြီးနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်ကိုတော့ပုံမှန်99ခါခွေးနဲ့ဒီကနေ့စတင်တရားစွဲဆိုလိုက်တယ်လို့ရှင်းနေကပြောပါတယ်။အဲ့ဒီမှာအစ်စ်ဖြစ်ပေါ်လာတာကတော့ဘောဇာစီကြီးကိုနောက်ထပ်နှစ်မှုထပ်ဆွဲရတာပထမတစ်ခုကအဲ့ဒီဟိုမှာအဲပို့ကုန်သွင်းကုန်ဥပဒေပုံမှန်ရှင်းနေဆွဲထားတယ်အဲ့ဒီဟိုတွေပဲကော်ပီတော့ကြီးတွေပဲအဲ့ဒါကိုသူကစီကန်ဟိုထောက်ဖြစ်ပြီးတော့ပုံပြရဲဆိုပြီးတော့ဆက်သွယ်ရေးဥပဒေပုံမှန်68နဲ့ထပ်68နဲ့ထပ်ဆက်ဆိုအဲတမှုနောက်ထပ်တမှုကတော့ဒေါ်စန်းစုကြည်ရဲ့ဒေါက်တာမျိုးအောင်သူကနေနေပြီးတော့မျိုးဝင်ဒေါက်တာမျိုးအဲ့ဒါကနိုင်ငံတော်သမ္မတကြီးဦးဝင်းမြင့်အဲ့ဒီ3ယောက်ကို905ခါခွေးနဲ့ထပ်ပြီးတော့ဆွဲပါဒီကနေ့ပုံမှန်နှစ်ခုကိုထပ်တိုးလိုက်တဲ့အတွက်ဒေါက်တာဆန်းစုကြည်ကိုစစ်ကောင်စီကတရားစွဲဆိုထားတဲ့ပုံမှန်စုစုပေါင်း4ခုဖြစ်ပြီးနိုင်ငံတော်သမ္မတဦးဝင်းမြင့်ကတော့ပုံမှန်နှစ်ခုဖြစ်သွားပါတယ်ဆက်သွေးရေးဥပဒေပုံမှန်69ဆိုတာလိုင်စင်ရပြီးမှအသုံးပြုဖို့တတ်မှတ်ထားတဲ့ဆက်သွေးရေးပစ္စည်းတစ်ခုခုကိုလိုင်စင်မရှိဘဲအသုံးပြုမှုဖြစ်ပြီးပြစ်မှုထင်ရှားရင်တနည်းထက်မပိုသောထောင်နှံဖြစ်စေ၊ငွေတန်ဖြစ်စေ၊ဒန်နီယယ်လုံးဖြစ်စေချမှတ်နိုင်တဲ့ဥပဒေပုံမှန်ဖြစ်ပါတယ်။ပုံမှန်99ခါခွေးကတော့နိုင်ငံတော်အစိုးရကိုဖြစ်စေ၊နိုင်ငံတော်ညီဝန်ပြည်ပြားရေးကိုဖြစ်စေထိခိုက်အောင်နှုံဆော်မှုအများပြည်သူကိုထိတ်နှံကြောက်ရွံ့စေမှုဖြစ်ပြီးပြစ်မှုထင်ရှားရင်ထောင်နှံနှစ်နှစ်ဖြစ်စေ၊ဒဏ်ငွေဖြစ်စေ၊ဒန်နီယယ်လုံးဖြစ်စေချမှတ်နိုင်ကြောင်းမြန်မာနိုင်ငံရဲ့ရသက်ကြီးဥပဒေမှာဖော်ပြထားပါတယ်။ဒါကြောင့်ဒေါက်တာဆန်းစုကြည်ကိုဆွဲထားတဲ့ပုံမှန်၄ခုနဲ့တရားရုံးကအမိန့်ချမယ်ဆိုရင်တဘောဝဘေးအန္တရာယ်စီမံခန့်ခွဲမှုဥပဒေအရထောင်နှံ၃နဲ့ပို့ကုန်သွင်းကုန်ဥပဒေအရထောင်နှံ၃နဲ့တရားမဝင်ဆက်သွယ်ရေးပစ္စည်းကိန်းဆောင်မှုပုံမှန်ထောင်နှံ၁နှစ်ပုံမှန်99ခါခွေးအရထောင်နှံ၂နှစ်ချမှတ်နိုင်တာမို့အများဆုံးထောင်နှံ၉နှစ်ထိချနိုင်တယ်လို့ဥက္ကမောင်စောခေါင်းဆောင်နဲ့ရှင်းနေအဖွဲ့ကခန့်မှန်းပြောဆိုပါတယ်။ဒေါက်တာဆန်းစုကြည်ကိုဆွဲထားတဲ့အမှုအတွက်လိုက်ပါဆောင်ရွက်ပေးဖို့ရှင်းနေဥက္ကမောင်စောကိုဒေါက်တာဆန်းစုကြည်ကိုယ်တိုင်ဖေဖော်ဝါရီလ16ရက်နေ့ကလေးကလက်မှတ်ထိုးပါဝါလွှဲထားပြီးဖြစ်ပေမဲ့အခုချိန်ထိရဲနဲ့တရားရုံးကခွင့်ပြုမပေးသေးဘူးလို့ရှင်းနေဥက္ကမောင်စောကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစပူတိတိမြို့နယ်တရားရုံးတရင်ပြန်ကြားရေးအရာရှိတွဲဘက်တရားသူကြီးဒေါ်နန်းအေးမြတီရီကိုဘာကြောင့်ဒေါ်ဆန်းစုကြည်အတွက်ရှင်းနေပါဝါလွှဲခွင့်ကိုအခုချိန်ထိတရားဝင်ချမပေးသေးတာလဲဆိုတဲ့ကိစ္စတရင်တော်တွေကမြင်းမြင်ရမှာတော့အတိအကျမရှင်းပြကြပါဘူး။ဒေါ်ဆန်းစုကြည်ကတော့တရားခွင်မှာရှင်းနေနဲ့ထုချေချင်တယ်လို့ပြောလာတဲ့အတွက်ရှင်းနေပါဝါလွှဲခွင့်တရားဝင်ချပေးနိုင်မှုအတွက်မက်စလာ16နှစ်ကိုနောက်တစ်ကြိမ်ယုံကြည်ပေးထားတယ်လို့သာစပူတီတီမြို့နယ်တရားရုံးတွဲဘက်တရားသူကြီးဒေါ်နန်းအေးမြတီတီကပြောပါတယ်ကျွန်တော်တို့ပြီးခဲ့တဲ့အချိန်ကလည်းဒါသူ့ကိုရှင်းနေငိုင်းရထုတ်ချင်မယ်လို့เนาะဒီဒေါ်နန်းစုကြီးကပြောတဲ့အတွက်ဒါရှင်းနေပါပါအတွက်ကိုဒါရှင်းနေတယ်ဆိုတော့လိုက်ကြိုးစားရပေါ့ဆိုတဲ့အခါမှာဒီနေ့ယုံကြည်မှာတော့ဒီပါပါလက်မှတ်ကမယူနိုင်သေးဘူးဆိုတဲ့အတွက်ကျွန်တော်တို့ကဒီနေ့ယုံကြည်မှာဒါတို့အခွင့်အရေးပြေဝပေးတာပေါ့ရှင်းနေနဲ့ထုချင်နေပြောရတော့ရှင်းနေမပါသေးတော့ယုံကြည်မှာကျွန်တော်တို့ဘာမှအမှုစစ်စေတဲ့အပိုင်းမဆောင်ရသေးတဲ့နဲ့ရှင်းနေပါပါတော့ကိုယုံကြည်တစ်ချိန်နေနဲ့ဆက်ပြီးတော့ခွင့်ပြုပေးလိုက်တာနော်ဒေါက်ဆန်းစုကြည်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်တို့၃ယောက်စလုံးရဲ့အမှုတွေကိုလိုက်ပါဆောင်ရွက်ဖို့အတွက်ရှင်းနေဥက္ကမောင်စုံနဲ့အဖွဲ့ကစပူတိတိမြို့နယ်တရားရုံးကိုတွားရောက်ခဲ့ပေမဲ့တရားဝင်ပါဝါလွှဲစာမရသေးတာကြောင့်တရားရုံးတွေဝင်ခွင့်မရပဲအပြင်ကပဲစောင့်နေခဲ့ရပါတယ်အဲ့ဒီတဲမှာဒေါက်တာဆန်းစုကြည်ဦးဝင်းမြင့်နဲ့တရားသူကြီးတို့အွန်လိုင်းဗီဒီယိုကတစ်ဆင့်စကားပြောနေတာကိုအပြင်ကကြားခဲ့ရပြီးဒေါက်တာဆန်းစုကြည်ကရှင်းနေနဲ့တွေ့ကျင်ကြောင်းတောင်းဆိုတာကိုသူကြားခဲ့တယ်လို့ဥက္ကမောင်စောကသတင်းတောက်တွေကိုပြန်ရှင်းပြခဲ့ပါတယ်။ဒေဝိုင်လာ16နှစ်ကလေးကရှင်းနေပါဝါလွဲစာတင်ထားပါရဲ့နဲ့အခုချိန်ထိရဲနဲ့တရားရုံးကအကြောင်းမျိုးမျိုးပြပြီးခွင့်မပြုပေးသေးတာဟာဖွဲ့စည်းပုံအခြေခံဥပဒေပါနိုင်ငံသားတယောက်ရဲ့ခုခံချေပါခွင့်အခွင့်အရေးကိုချိုးပေါက်တာဖြစ်တယ်လို့ရှင်းနေဥက္ကမောင်စောကထောက်ပြဝေဖန်ပါတယ်။အဲ့တော့ဒီနေရာမှာတော့ကျွန်တော်မီဒီယာကိုလည်းကျွန်တော်အားကိုးစွာနဲ့ပြောချင်တယ်ပေါ့ဗျာကျွန်တော်ရှင်းနေပြီအခုလုံးအားကိုးစွာပြောချင်ကျွန်တော်တို့16ရက်နေ့ကလေးကရေးကိုတရားရုံးကလည်းညွှန်ကြားပြီးတော့ဒေါက်တာဆန်းစုကြည်ရဲ့လက်မှတ်ရဖို့အတွက်ပါဝါတင်နိုင်ဖို့လက်မှတ်ရဖို့ကျွန်တော်တင်ပေးထားတယ်ပြောပေးထားတယ်အဲ့ဒီအရကိုကျွန်တော်မရလာဘူးမရလာတဲ့အပြင်အခုနောက်ဆုံးအချိန်ကျအနားနဲ့မှကတ်ပြီးတော့
ข้างจากนี้เนี่ยตัวนี้ไงนี่มาเยอะละจนเราไม่รอเลยจนเราอัดลูกอยู่เลยตัวตัวแต่แกจะอะไรเนี่ยข้างจากนี้ที่เนี่ยเป็นยุ่งมากยุ่งนะยุ่งสิทำอะไรอยู่เดี๋ยวมาแล้วเนี่ยจะรู้ว่าเราอยากทำอะไรแต่ยังไม่มาปะฮะมาลงสุดอยากทำอะไรอยู่ไอ้ที่ว่าลงอ่ะเสร็จแล้วไม่รู้ยังไงแล้วมันหลังไปดูเนี่ยมาเลยตัวถ้าเชิงส่วนนี้ก็เพี้ยนเลยตัวเจ้าที่สองสามสี่เนี่ย โอ้นั่งกันตะคุลงมาบ่เนี่ยครับโอ้เชื่อว่าเรามาปีนั่นเด็กคนนี้แล้วพี่ว่าที่มันไรจะคนนี้คุณรัตมาการดูคนนี้จริงๆซะละที่มาป่าเลยคนนี้ป่าเลยสุดหรอตัวเตี้ยช่วยสุขใครอะไรอุบลเนี่ยอันนี้ด้วยยาไปคนเดียวสามีปียามสูงเลยมูรีผู้ที่อันนี้คนนี้ไม่ยาไปเนี่ยเตี้ยมีอะไรเฟ้ใช่ไรเนี่ยเตี้ยมีอะไร ยินเสียงกูคุยช่วงช่วงนี้ส่วนใหญ่จะมองอารมณ์เดียดเดียดเช่นเอ็นดีพีดูแลตัวกูสิเลยดอกเข็มสั่นหลังอ่ะปาร์ตี้ก้าวสองดอกสั่นสุดจีกูอ่ะคุณรู้ป้อมอะไรที่คุณพี่ที่คุณถัดตัวนี่ละฮะมาเดียร์เลยรู้ยังพี่เดียร์รู้พี่เดียร์หัวแบบมาเลยคุณเดียร์เนี่ยเดียร์เนี่ยเราคุยกันว่าบัดคุณมาเล่นลูกเขยคุณก็ว่าเราไปกันเลยช่วงหลังพอคิดเช็คแค่ดามชิวส่วนใหญ่เนี่ยเอ็นดีเอ็นบอกมา ทีลมเดียวมุกอยู่ในกิจสาวจะมาดูจะบอกมันตัวอุ้งถ้าเราจะมาดูที่ทางช่วงเช้าเลยที่ทางก็เดี๋ยวถ้าเนี่ยเป็นเดลูโม่เลยทีลมอยู่ในกาเลยแต่จะมาดูเรื่องเล็บอยู่ในเงินกาเนี่ยที่เอาที่บริจะมาดูเรื่องเล็บอยู่มามาได้โอ้จะมาดูเกี่ยวจ้าตัวพี่ออกมาพิจารณาทีลมเดียวพันสิบปีปุ๊บมาไม่มีแต่พี่เนี่ยเดลูยังมีโอ้เสียอาณาเชนสันเนี่ยเอามาดูแลจงด้วยยานายนามโอ้พี่ดูเดียวลงเสียอาณาเชนสันเนี่ยโอ้อเมียพี่ชิมงจ้าโอ